စာရေးဆရာမောင်မိုးသူနဲ့အတူအရှင်းနှစ်အရွယ်ပကြီးဆရာမိုးတောက်တို့ရေးဆွဲထားတဲ့မိုးသူမိုးတောက်ပကြီးပြပွဲကိုအေယာဝတီပကြီးပြကမ်းမှာ၃ရက်တာပြုလုပ်ကျင်းပသွားခဲ့ပါတယ်။ဒေါ်လေးလေးမွန်ပေးပို့ထားတဲ့သတင်းရှုစားနိုင်ပါပြီရှင်။နောက်ဆုံးဆရာပေါင်းအဒီပေါ။ဘာသာပြန်စာရေးဆရာမောင်မိုးသူရဲ့မော်ဒန်ပကြီးကား40ကျော်နဲ့မြေဖြစ်သူမောင်မိုးတောက်ရဲ့ပကြီးကား30ကျော်တို့ကိုဖေဖော်ဝါရီ28ရက်နေ့ကနေမလ1ရက်နေ့အထိပကြီးပြပွဲပြုလုပ်ခဲ့တာပါ။အလုပ်ကဘာလို့စာရေးတာနဲ့ပကြီးဆွဲတာနှစ်ခုပဲရှိတော့တာပေါ့နော်။မိုးတောက်လည်းပကြီးဆွဲတာဝါသနာပါလေ။ပကြီးဆွဲတာဝါသနာပါတော့ပကြီးဆွဲတာဘွားတို့အားပေးကြပေါ့။မိုးတောက်ကငငယ်လေးကဆွဲတာ။ဆိုတော့သူပကြီးဆွဲတယ်အရင်ဆွဲတယ်။ဆွဲတော့ဘဘကကပြမယ်ကွာသူ။အဘဘပြန်ကျွန်တော်လည်းပါပါဘူးဆိုတော့တူဒါနဲ့မိုးသူမိုးတောက်ပကြီးပြပွဲဆိုလို့ဘွားတို့ပြလိုက်တာပါပဲမိုးတောက်ကတော့ခဲပကြီးဆေးပကြီးနဲ့ကွန်ပျူတာပကြီးတွေကို၄နှစ်အရွယ်တည်းကနေလက်ရှိအသက်၈နှစ်အထိရေးဆွဲထားတာတွေဖြစ်တယ်လို့ဆိုပါတယ်ပကြီးဆွဲရင်ပြောတယ်ဒီကားတွေတဲကချစ်ကွေဘာရပုံကတော့ပြပွဲမစခင်ရပ်ပိုင်းအတွင်းမှာနောက်ဆုံးရေးဆွဲခဲ့ပြီးသူအကြိုက်ဆုံးပုံတွေတဲကတပုံဖြစ်တယ်လို့လည်းမိုးတောက်ကပြောပြပါဗျ။အဒီကဟာတဲအကြိုက်ဆုံးပုံတွေအဒီသုံးခု။လက်ရအရာတော့ကလေးဆွဲရတယ်လို့မတူဘူးတော့တော်တော်ကြီးပါမီပါတယ်ပြောတော့။နောက်ထပ်ထူရတာတွေပါတော့သူပုံတွေမှာသူအိုင်ဒီယာတော်တော်လေးကိုကောင်းနေတာ။ကလေးအနေနဲ့တော့တော်တော်ကြီးတော်တယ်။ပြောဆောင်ပေးရင်ပြောဆောင်ရတာတော်တော်ကြီးကိုထူကြံပြီးတော့အဲ့လိုလူပညာတော်ကလည်းနည်းနည်းမှတ်တမ်းတင်ရမယ်လူတယောက်စီ။ဒါမဲ့ပြဿနာပါလို့ဆိုဘလောက်လောက်ထိဆက်ဆွဲမလဲဆိုတာမပြောတာဘူးကလေးဆိုတာအခုပဲဒီကောင်စန္ဒယာတည်ကျင်တာဖြစ်နေပြီယောဂါကဆရာမောင်မိုးသူကဘာသာပြန်စာရေးဆရာဖြစ်နေနေလာခဲ့ရာက2000ခုနှစ်မှာပကြီးစတင်ရေးဆွဲခဲ့သူပါအခုပကြီးတွေကတော့2013နဲ့2014ခုနှစ်မှာရေးဆွဲခဲ့တဲ့ပကြီးကားတွေဖြစ်ပါတယ်ဆရာမောင်မိုးသူရဲ့ပကြီးကားတွေတဲက2009ခုနှစ်ရွှေဝါရောင်တန်ကားရေးခင်းကိုဖော်ညွှန်းထားတဲ့ပကြီးကားကိုတော့လူကြိုက်များကြတယ်လို့ဆိုပါတယ်ကျမလေးလေးမောင်မ